阿那丁斯港是个 American dollar 股听出来比的呢。 Dollar 呢位于10吨亚的73西国季节个月在那边，这个呢 April 19嘛，73洋菜那些数标都亚的提便宜吧嘞。但前面单位 April 都亚那个，比爸妈喜欢的 Dollar 股，第二吨1050真的没便宜，来来也没收比。是讲是个那个伢东为东水木股，简单听出开吧嘞。而你闹的真不也比，是话伊龙眼内变偏在嘛，是讲的那个是讲是个 Dollar 要么比了涨。 စီမသွင်းနိုင်တော့ပဲလက်ကျန်စီကိုသာရောင်းချနေရတယ်လို့အမည်မဖော်လိုတဲ့73စီလုပ်ငန်းရှင်ကြီးတူကမြန်မာနောင်းကိုပြောပါတယ်ဒေါ်လာလည်းတို့ပုံစံနဲ့ရောင်းပြီးမယ်ဆိုတာကောင်းကောင်းဒီပေါ်မှာအဲ့ဒါဒီနေ့ခါကျတော့စီရီယာလည်းနောက်ထပ်ဒီမော့တတိယမဝင်နိုင်ဘူးအဲ့တော့ဟိုအလုံးအစိုးရနေကြတော့ပေါ့နော်ဟုတ်ကဲ့ဆိုင်ဟိုအပြင်ခရိုင်းဆိုတော့ဟိုစီရီဘာရီယာဟိုရောင်းလို့ရတယ်နောက်ဒီမော့ဝင်မှရှိတယ်ပေါ့နော် 73စီဖြန့်ပြူးရောင်းချသူတွေအနေနဲ့လက်လီဆိုင်တွေအတွက်စီချန်ရတယ်လို့ရေရှိမှဘလို့ပုံစံနဲ့တင်သွင်းရမယ်ဆိုတာရှင်းရှင်းလင်းလင်းမသိရတဲ့အတွက်ထိန်းရောက်လာကြတယ်လို့လည်းအဆိုပါလုပ်ငန်းရှင်ကဆိုပါတယ်ရန်ကုန်မြို့မှာတော့မနေ့ညကလေးကကားတွေတန်းစီစီထည့်နေရပြီးတချို့ဆိုင်တွေဆိုရင်ကားတစ်စီးကို3000ပဲရောင်းပေးတော့တယ်လို့အငှားရံမောင်းကိုကျော်ကြီးကအခုလိုပြောပါတယ်ဒီနေ့က7နာရီဝင်းကျင်လောက်မှာကားတွေပုံထွက်လာပြီးစီတိုင်းကိုပုံလုံးတန်းစီပြီးတော့တိုးကျိတ်နေတာ 丢菜里头3000多元样的，另外一个是3000多那样咯，但是他妈这种面面啊，很忙样。我们都批下面，你看没有？你要是就是那什么批，那反正就是下班没等人接来咯，包弄家里有弄来的物业嘛，对啦。俺也忙度哩，觉得干等那边是呀啦。 နိုင်နဲ့ချီတန်းစီစီထည့်နေရတာတွေကြောင့်အခက်ခဲတွေနဲ့ရင်ဆိုင်နေရတယ်လို့သူကဆက်ပြောပါတယ်။အလားတူပဲမန္တလေးကစီဆိုင်ကြီးတွေမှာလည်းဆိုင်ကင်းနဲ့ကားတွေရှည်လျားစွာတန်းစီစောင့်ဆိုင်ပြီးစီထည့်နေရတယ်လို့တချို့ဆိုင်တွေပိတ်ထားတယ်လို့မြို့ကန်ကုမ္ပဏီဝန်ထမ်းအမျိုးသမီးတူကပြောပါတယ်။နာမည်ကြီး73စီအယောင်းဆိုင်တချို့ပိတ်ထားတယ်လို့စီဖြည့်ဖို့မီးစက်အဆင်မပြေဘူးဆိုပြီးစီယောင်းချမှုရပ်ဆိုင်ထားတဲ့ဆိုင်တွေလည်းရှိတယ်လို့သိရပါတယ်။ဒါအပြင်ရေတံဘူးနဲ့ရောင်းတဲ့လမ်းဘေးစီဆိုင်လေးတွေမှာလည်း တလီတာမပြည့်တဲ့ဘူးတစ်ဘူးကိုကျပ်3000မှ4000ထိရောင်းနေပြီလို့အဆိုပါမန္တလေးမြို့ကမြို့သမီးတူကပြောပါတယ်။နိုင်ငံတကာစီသင်းမော်တွေအဓိကစိုက်ကရာတီလဝါစိတ်ကန်းရှိစီတူလောင်ကန်တွေမှာစီလက်ကျန်ညွန်နေလာပြီးအကျိုးဆက်အနေနဲ့ရန်ကုန်မန္တလေးစစ်တွေလာရှိုးဗမော်နဲ့နိုင်ငံအနှံ့မြို့ကြီးတွေကလက်လီဆိုင်တွေမှာအကန့်အသတ်နဲ့ရောင်းချလာတာဖြစ်တယ်လို့73စီအရောင်းဆိုင်ဖွင့်လှစ်ထားသူတွေကပြောပါတယ်။ပြင်ပငွေကြေးဈေးကွက်မှာ $1000 ကျပ်ပေါက်နေပြီးတော့အဲ့ဒီဈေးနှုန်းနဲ့တွက်ချက်ပြီးတင်သွင်းလာတဲ့စီးတွေကိုစစ်ကောင်စီကပြည်တွင်းဈေးကွက်ထဲ1850ကျပ်လျှော့ရောင်းမှုသတ်မှတ်ထားတာဖြစ်ပါတယ်စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကတော့73စီဟာအရင်တုန်းကရှိနေတဲ့ပမာဏထက်ပိုရှိနေတယ်လို့ဆိုပြီးသူတို့သတ်မှတ်တဲ့$1850ကျပ်နဲ့မရောင်းချနိုင်တဲ့73စီဆိုင်တွေကစီမရှိတော့ဘူးလို့ကောလာဟာလာလွှင့်တာလို့စစ်တပ်ဝါဒဖြန့်မီဒီယာမြရီမှာအခုလိုပြောကြားသွားပါတယ်ဒီတိုင်းပြည်ပြန်မှာတော့ ကျွန်တော်တို့73စီနဲ့ပတ်သက်ပြီးတင်သွင်းထားတဲ့စီ73စီအလုံးလောက်ရှိပြီးဖြစ်ပါတယ်။ရခိုင်တော့ကျွန်တော်တို့ရက်နယ်ပဲပြောတာပေါ့ဗျာ73စီခဏရက်စာကျွန်တော်တို့ဒီမှာအလုံးလောက်ရှိတယ်လို့ဒါရှိတယ်။အခုဆိုရင်အဲ့ဒီကျွန်တော်တို့ရခိုင်တော့ရှိနေကြပမာဏထက်တောင်မှပဲပိုပြီးရှိနေနေတဲ့ဟာဖြစ်ပါတယ်။အဓိကပြဿနာဖြစ်ရတဲ့အကြောင်းရင်းကတော့ကျွန်တော်တို့အနေနဲ့ကဒီ73စီဈေးနှုန်းတည်ငြိမ်ရေးအတွက်ဒေါ်လာတွေရောင်းချပေးထားတာရှိတယ်။ ရောင်းချပေးတာတွေထုတ်သွင်းတဲ့ကုမ္ပဏီတွေကိုကျွန်တော်တို့ကခုနောက်ပိုင်းမှာဒါ1850ချင်းဈေးနဲ့ပေါ့နော်ရောင်းချခိုင်းတယ်ရောင်းချခိုင်းတဲ့အချိန်မှာဒါသူတို့အနေနဲ့ဒါဒေါ်လာနောက်ထပ်လည်းမပေးနိုင်တော့ဘူးဒါကြောင့်မလို့ဒါနဲ့မရောင်းချခြင်းတဲ့အတွက်ကြောင့်မလို့ဒီဟာတွေကိုစီးတွေမရှိတော့ဘူးဆိုလဲကောလာဟာလာတွေဖြန့်နေတာရှိပါတယ်ဧပြီလ1ရက်နေ့မှာအောက်တိတ်92တလီတာကိုရန်ကုန်မှာ1965ကျပ်ရှိရမှာဧပြီ6ရက်နေ့မှာ 1865 ကျပ်မှ 1930 ကျပ်ထိဈေးရှိလာပြီးတကြံပြီး April 18 မှာတော့ 1840 ကျပ်ပြန်ရှိလာတယ်လို့ဒန်ကိုစီဆိုင်ရဲ့ဈေးနှုန်းတွေအရသိရပါတယ်ဒီကနေ့ April 19 ရက်နေ့မှာတော့ Octane 92 တလီတာကို 1890 ကျပ် Premium Diesel တလီတာကို 2180 ကျပ်ဈေးပေါက်နေတာတွေ့ရပါတယ်ဒီကနေ့ညနေပိုင်းမှာတော့73စီဆိုင်တချို့ကအကန့်အသတ်မရှိရောင်းချပေးတော့မယ်လို့ လူမှုကွန်ရက်စာမျက်နှာတွေမှာတဆင့်ကြေညာလာတာကိုတွေ့ရပါတယ်ခင်ဗျာ